Welcome to Samsung Galaxy Unpacked. Okay, TBH Labs နဲ့ကြိုဆိုပါရစေ။ဒီနေ့ကျွန်တော်အခုလေးတင်ကြောင်းပြီးသွားတယ်။အကြောင်းမှာစာမေးပွဲဖြေနေရ။အခုကျွန်တော် Central World သွားမယ် Central World မှာသူတို့ Galaxy Unpacked ကို live သွားကြည့်မယ်ပေါ့နော်။ပြီးတော့လို့ရှိရင်live ကြည့်ပြီးသွားပြီဆိုလို့ရှိရင်product experience တွေပါလေးပါမယ်ပေါ့နော်။ hands on experience တွေပါမယ်ဆိုတော့ဒီနှစ်အသစ်ထွက်မဲ့ foldable တွေဒီ flip တို့ fold တို့အပြင် Samsung ရဲ့ smartwatch တွေ tablet တွေအဲ့ဒါတွေကိုလည်းတစ်ခါလေးကြည့်သွားမှာပေါ့နော်ဆိုတော့လစ်လိုက်အောင်အိုင်ယာထုံးစံတိုင်းပဲစပါပြီကားစားပိတ်ပါပြီနီးတော့နီးနေပြီရောက်တော့မယ်ဒီလောက်ပါတယ်ရအောင်ရှိုးလေးကနည်းနည်းတော့ထုံမှန်ရတယ်အဲဒါဆိုထိုင်းကမင်းသားတွေမင်းသမီးတွေလည်းလာမှာစသည့်မလားကိုရီးယားအရန်မဖြစ်နေလို့မရဘူးလေဟဲ့နေ sorry ချာဂျင်နေရကြီးမှာထိုးခဲ့ပြီးတော့ချာဂျင်သွင်းဖို့မေးကြံခဲ့လို့ခဏလေးချာဂျင်သွင်းလိုက်အောင်အားသွင်းနေလို့နော် okay သူကဒီ Central World ရဲ့ cinema ပေါ့နော်ရုပ်ရှင်ရုံတွေရှိတဲ့နေရာအဲ့ဒီမှာလုံမှာအဲ့ဒီကိုတွားကြမယ်တအားနဲ့တော့ on နေကြတာပဲကိုရီကို on နေတော့မဟုတ်တော့ဘာ on နေလဲတော့မသိဘူးမင်းသားတယောက်လာနေတူတယ်မင်းသားသားမို့မင်းသမီးပေါ့နော်ဟုတ်တော့လူတွေ on နေသူရဲ့ celebrity တွေကိုအားပေးတာကြီးဆွမ်းကြမ်းနောက်10မိနစ်ဆိုလို့ရှိရင်တော့စင်တမာလေးကိုဝင်မယ်တဲ့သူကအဲမူရသေးကိုပြင်မှာစောင့်နေလို့ရှိရင်စင်ဒီမာထဲမှာအခုလိုမျိုးကြည့်မှာဆိုတော့ဘာလို့အိမ်မှာကြည့်ရတာထက်စားလို့ရှိရင်အများကြီးပုံမိုက်တယ်ပေါ့နော်ဒီကိုယ်တိုင် event ကိုတော့မရောက်ဘူးဆိုပေမဲ့ event ကိုဘယ်လိုပြောမလဲတကယ်ကိုယ်တိုင်သွားပြီးတော့ကြည့်နေရတယ်လို့မျိုးခံစားချက်မျိုးလေးရတယ်ပေါ့အဲဆိုကိုရှိမှာ stage ရှိရယ် screen ကြီးနဲ့ဒီထိုင်ကြည့်ရတယ်ဆိုတော့To Samsung Galaxy Unpacked. ပထမတော့ဒီ hands on experience ကိုတခါလေးခြိုက်လိုက်မလို့ပေါ့နော်အဲ့မှာပဲတခါလေးစကားလေးပြောရင်းနဲ့တခါလေးလုပ်ပြလိုက်မယ်လို့စဉ်းစားတာဒါပေမဲ့ဒီမှာ DJ ရှိနေ DJ ကဖွင့်တဲ့ဟာတွေက copyright ညှိမှာဆိုတော့ studio တစ်ချက်ပြန်လိုက်ခဲ့လိုက်အဲ့မှာဆက်ပြောကြအောင် Okay ဆိုတော့ Unpacked ပွဲကတော့ပြီးသွားပြီပေါ့နော်ဆိုတော့ပွဲမှာဘာတွေကြီးညာသွားလဲအဲ့ဒါကိုပထမဆုံးပြောပြမယ်ပထမဆုံးကြီးညာသွားတာကတော့ Z Flip 5ပြီးတော့ Z Fold 5ပြီးတော့ Samsung ရဲ့ S9 tablet lineup ပေါ့နော် S9 ရဲ့ S9 Plus ရဲ့ S9 Ultra ရဲ့ပြီးတော့ Watch Series 6ရဲ့ Watch Series 6နဲ့ Watch Series 6 Classic နဲ့ပေါ့ဆိုတော့ Z Flip 5အကြောင်းကိုပထမဆုံးရင်ပြောကြမယ်ပေါ့နော် Z Flip 5ကဒီနှစ်ရဲ့လုံးဝ star of the show ပဲသူကဒီပွဲတစ်ပွဲလုံးမှာစိတ်ဝင်စားစရာအကောင်းဆုံးဘယ်လိုပြောမလဲတိုးတက်တာအများဆုံး product လို့ပြောရမယ်သူရဲ့ cover screen က Z Flip 4မှာတော့ငါလိုမျိုး 1.9 inch ခက်သေးသေးလေးမဟုတ်တော့ဘဲနဲ့သူ 3.4 inches ဖြစ်သွားတယ်သူတို့ကအဲ့ဒါကို flex window လို့ခေါ်တယ်လုံးဝဟိုအရှိဘက်က screen တစ်ခုလုံးအပြည့်တော့မဟုတ်သေးဘူးဗျာဆိုတော့သုံးရတာတော့ functionality ကတော့အကုန်လုံးရမှာမဟုတ်ဘူးကျွန်တော်တို့ကြီးသလောက်ကတော့ဒါ third party app တွေအဲ့ဒီအရှိက screen မှာအလုပ်လုပ်မှာမဟုတ်ဘူးပေါ့နော် Samsung ရဲ့တခြားသော clock တို့ calendar တို့ message ပို့တာတို့ဖုန်းခေါ်တာတို့ပြီးတော့ဒီဓာတ်ပုံရိုက်တာတို့အဲ့လိုမျိုးတွေအတွက်ကိုတော့သုံးလို့ရတယ်။ဘာပဲပြောမနှစ်ကတော့က
screen PC ညောက်တောက်လေးထက်တော့အများကြီးပို့ပြီးတော့တိုးတက်လာတယ်ပြီးတော့တခြားသောတိုးတက်လာတဲ့အပိုင်းတွေကဒီကောင်က hinge ပေါ့နော်သူရဲ့ hinge ကဖုန်းကိုလုံးဝအပြည့်ပိတ်လို့ရပါပြီအစိပိတ်လို့ရပါပြီဂျာထဲမှာဟာစီရှိမနေတော့ဘူးအဲ့လိုရှိမနေတဲ့အတွက်လက်ထဲမှာကင်ရတာပို့ပြီးတော့ကြစ်ကြစ်လေးလေးတောင်းတောင်းနေဖြစ်သွားတယ် folding phone တစ်ခုမှာအဲ့ဒီကြစ်ကြစ်လေးလေးတောင်းတောင်းတင်းတင်းဖြစ်ဖို့ကလောကကင်ရတာတော်တော်ခက်တယ်ပေါ့နော်ဒီနှစ်မှာတော့သူတို့တော်တော်လေးအဆင်ပြေသွားပြီဒါပေမဲ့Samsung တခုကပဲအဲ့ဒါကိုအဲ့လိုလုံနိုင်တာမဟုတ်ဘူးဖြစ်သွားပြီတခြားသော brand တွေတခြားသော company တွေကလည်းဒါကိုလုံနိုင်လာနိုင်ကြပြီ Samsung ကနောက်ဆုံးမဲလို့တော့ပြောလို့ရတယ်ဒီလိုမျိုးစီအောင်ပိတ်နိုင်တဲ့ brand တွေမှာလေ Okay အဲ့ဒါနဲ့ပတ်သက်ပြီးတော့ပြီးဆက်ပြောမယ်အခုလောလောဆယ်ဒီ product ဒီအကြောင်းကိုပဲအရင်အသေးစိတ်ပြောရအောင်အခုကြေညာသွားတဲ့ Z Flip 5 ရော Z Fold 5 ရော S9 ဒီ tablet S9 series အကုန်လုံးရောဒီကောင်က Snapdragon 8 Gen 2 for Galaxy ကိုသုံးထားတယ်ဆိုတော့အရင်နှစ်ကထက်တိတိတတ်တာဒီနေရာမှာတိုးတက်တယ်ဒါပေမဲ့ Z Flip 5 ရော Z Fold 5 ရောမှာကင်မရာတွေမတိုးတက်လာဘူးအဲ့ဒီချက်ကတော်တော်လေးစားတယ်ဒီလောက်ပတ်စံပေးဝယ်ထားတဲ့ consumer တွေကိုမနစ်ကကင်မရာကြီးပဲပြန်ထည့်ပေးတာကလက်ခံနိုင်စရာရှိလားပေါ့နော်အဲ့ဒါကိုပြန်မေးရလိမ့်မယ်ဥပမာအဖြစ် Z Flip 5 ဗျာ Z Flip 5ဆိုလို့ရှိရင်တို့က Gen Z တွေကိုအဓိကဥတည်တယ် main ကလေးတွေကိုအဓိကဥတည်တယ်ဒီ shape back flex window နဲ့တို့က selfie ကို high quality photo တွေရိုက်လို့ရအောင်အဲ့ဒါဘာညာကိုတို့ကအဓိကဥတည်တယ်ပြီးတော့ hands free camera ရိုက်လို့ရတာ video ရိုက်လို့ရတာအဲ့ဒါတွေကိုတို့အဓိက marketing ထားလုပ်တယ်မလားအဲ့ဒါဆိုလို့ရှိရင် camera ကတော့တိုးတက်လာတဲ့အရန်အများကြီးမျှော်လင့်တာမဟုတ်ဘူးဒါပေမဲ့တိုးတက်လာတာကိုတော့မျှော်လင့်တယ်အဓိကတိုးတက်လာတာက hinge နဲ့ chip နဲ့ battery size အတူတူပဲအဲ့ဒီ4000 mAh မပြည့်တဲ့ battery size လေးကဒီ Z Flip 5 မှာဘယ်လိုအနေထားရှိမလဲအဲ့ဒါကိုတော့တစ်ချက်သိချင်မိတယ်charging သွင်းတာကလည်းဒီ speed ပဲအရင်တုန်းကလိုပဲ IPX8 water resistant လည်းပါမယ် okay နောက်တစ်ခုဆက်မယ်ပေါ့နော် Z45 ဒီကောင်ကလည်း Z Flip 5 မှာလိုပဲ SoC တိုးတက်လာတယ် hinge တိုးတက်လာတယ် Z45 မှာကသူ့ရဲ့ hinge တိုးတက်လာတာကအများကြီးပိုခံစားလို့ကောင်းတယ်ပိုပဲကြီးလို့လားမသိဘူးအရင်နှစ်ရဲ့ Z4 မှာတော့ငါဆိုလို့ရှိရင်အဲ့ဒီဟာစီဖြစ်နေတာကတော်တော်လေးစိတ်တသိကောင်းဖြစ်တယ်ပေါ့နော်အခုကလုံးဝပိတ်သွားတဲ့အတွက်အထူမှာဒီကောင်က 2mm လောက်ပို့ပြီးတော့ပါသွားတယ်ဆိုတော့လက်ထဲမှာကန်ရတာလုံးဝဟိုကြစ်လေးတော့တင်းတင်းလေးဖြစ်သွားတယ်ပေါ့နော်ဒါပေမဲ့အရှိတော့ငါပြောခဲ့သလိုမျိုးပဲ Samsung ကပဲဒီတစ်ခုကိုလုံနိုင်တာမဟုတ်ဘူးကျန်တဲ့သူတွေအကုန်လုံးကဒါကိုလုပ်ပြီးနေပြီဥပမာအဖြစ်ရှင်ပြောရမယ်ဆိုလို့ရှိရင် Honor ရဲ့ Magic V2 အဲ့ကောင်ဆိုလို့ရှိရင်သူ့ရဲ့အထူက 10mm တော့မပြည့်တော့ဘူး 9.9mm ပဲရှိတယ်အဲ့ဒါပိတ်ထားတဲ့အချိန်မှာနော်လုံးဝပိုးစိုးပစက်ပါတယ်သူလည်းဂျားထဲမှာအဟမရှိဘူးပြီးတော့ battery က 5000 mAh ပါတယ်အဲ့ဒီ Honor Magic 5မှာဆိုလို့ရှိရင်ဒီ Z45 မှာက 4400 mAh ပဲပါတယ်ဒါလောက် screen အကြီးနဲ့ဒါလောက် powerful ဖြစ်တဲ့ SoC နဲ့ 4400 mAh ဆိုတာတရက်ကိုအပြည့်သုံးလို့ရဖို့တိတ်မသေးကြဘူး charging speed ကလည်းမြန်မနေဘူးပြီးတော့ကင်မရာတွေကလည်းရှေ့တုန်းကပြောခဲ့သလိုမျိုးပဲအရင်နှစ်ကထက်မတိုးတက်လာဘူး။ software ဘိုင်းနဲ့တိုးတက်လာတော့ရှိကောင်းရှိနိုင်တယ်ဒါပေမဲ့ hardware ဘိုင်းမှာမတိုးတက်လာဘူး။အော်နေအောင်ကြီးမားမားတိုးတက်တဲ့နောက်တစ်ချက်ရှိသေးတယ်။ဒီ Z45 မှာသူက cover accessory တစ်ခုရှိတယ်။ S Pen ထည့်လို့ရတဲ့ဟာမနှစ်ကတော့က S Pen ထည့်လို့ရတဲ့ဟာကြီးကတော်တော်ကိုအဆင်မပြေဘူး။အစောကြီးတည်းကမှဖုန်းကဒီလိုကြီးဟာစီကြီးဖြစ်နေတဲ့အထဲသူက S Pen ကအဲ့လိုခုံးကြီးထက်ထွက်နေသေးတာဒါပေမဲ့ဒီနှစ်မှာကသူ့ရဲ့ S Pen ကခုံးထွက်မနေပဲနဲ့ cover တွေကိုဒီလိုထည့်လို့ရမယ် cover လေးထုတ်ပေးထားတယ်ပေါ့နော်40%ပိုပါသွားတယ်ကျွန်တော်တို့တော့အဲ့ဒါကိုမစမ်းကြည့်ခဲ့ရဘူး S Pen ပပလေးအစားရေးရတာဘယ်လိုနေမလဲဘာညာတော့မစမ်းကြည့်ခဲ့ရဘူးဒါပေမဲ့အဲ့ဒါမိုက်တယ်ဆိုတော့ခြုံငုံပြီးတော့ပြောရလို့ရှိရင် Samsung ရဲ့ဖုန်းတွေကနည်းနည်းပြင်းစရာတော့ကောင်းလာပြီသူတို့ကအရင်တုန်းကလိုမျိုးတိုးတက်မှုတွေကိုကြီးမားမားနေမလားဟိုကိုလုံးကိုထဲမပြတော့ဘူးဘုံမဖြစ်တော့ဘူးပေါ့နော်အရန်ကို mature ဖြစ်တဲ့ tech giant design ကိုသူတို့စဖမ်းလာပြီဟုတ်လဲဟုတ်ပါတယ်သူတို့တကယ်လဲ mature ဖြစ်တဲ့ tech giant လည်းဖြစ်နေပါပြီဒါပေမဲ့ဒီလောက်ဈေးပေးရတဲ့ဒီ product တွေမှာတော့ဒီတက်တော့နည်းနည်းပို့ပြီးတော့တိုးတက်တယ် Samsung မို့လို့လဲပြောလို့ရှိရင်ကျွန်တော်တို့ဒီတက်ပို့ပြီးတော့မျှော်လင့်တာပေါ့နော်မတိုးတက်ဘူးပြောတာမဟုတ်ဘူးနော်တိုးတက်တယ် Z45 ရော Z Flip 5ရောမနှစ်ကထက်ကန်ရတာတခြားစီဖြစ်သွားပြီ
ဒါပေမဲ့သူများတွေလည်းအဲ့လိုကောင်းနေပြီပြဿနာသိလားအရင်တုန်းကလိုမျိုး foldable locker မှာသူတို့ကပဲတယောက်တည်းသူတို့ကပဲဆရာကြီးမဟုတ်တော့ဘူးကျန်တဲ့သူတွေလည်းအများကြီးထွက်လာနေပြီဒါပေမဲ့ကျွန်တော်လည်းဒါပထမဦးဆုံးအစမ်းကင်ကြည့်ရတာပဲရှိသေးတယ်ပေါ့နော်တကယ်ကင်ကြည့်ရင်တော့စိတ်များပြောင်းသွားမလားကျွန်တော်ရဲ့ experience ကတမျိုးများပြောင်းသွားမလားဘယ်လိုနေမလဲအဲ့ဒါကိုတော့ full review video ကြတော့မှတစ်ချက်ဆက်ဆောင်ကြည့်လိုက်ပါဒီနေ့ကတော့ဒီလောက်ပါပဲ okay နောက်နေ့မှတွေ့တာပေါ့အော်နေအောင်ခဏနေအောင်မပြီးသေးဘူးpre-order စကောက်နေပြီပေါ့နော်မြန်မာနိုင်ငံမှာဒီ Z45 ရော Z Flip 5ရောပြီးတော့ Tab S9 series တွေရော watch တွေရောအကုန်လုံး pre-order တွေစကောက်နေပြီဈေးတွေကတော့ကျွန်တော်ဗီဒီယိုထဲမှာထည့်မပြောတော့ဘူးသူတို့ကအချိန်နဲ့တပြေးညီဈေးကအပြောင်းလဲရှိနိုင်တယ်လို့ပြောတယ်ဒေါ်လာဈေးအပြောင်းလဲရလဲနည်းနည်းကျန်းနေတာပေါ့ဆိုတော့ pre-order မှာကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ description ထဲက link ထဲမှာတော့ပြီးတော့မှာလိုက်အဲ့ဒီ link ကနေပြီးတော့မှာမယ်ဆိုလို့ရှိရင်ကျွန်တော်incentive ရမယ်ပေါ့နော်ကျွန်တော်ရဲ့ referral သုံးမယ်ဆိုလို့ရှိရင်ကျွန်တော်အဲ့ဒီကနေပြီးတော့ incentive ရမယ်အဲ့ဒါကို disclaimer လေးကြိုပြောပြထားတာပါ okay တကယ်ပြီးပြီနောက်နေ့မှတွေ့တာပေါ့